ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ပြည်သူလူထုကြားမှာကိုရိုနာဗိုင်းရပ်စ်ကြိုတင်ကာကွယ်ရေးဆောင်ရွက်ရှောင်ရွက်တွေနဲ့ပတ်သက်လို့ကမ္ဘာတဝန်းနိုင်ငံတွေမှာပညာပေးလုပ်ငန်းတွေနဲ့ဆော်ဩနေကြပါပြီ။တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ9000ကျော်ရှိနေပြီးတော့သေဆုံးသူ1800နီးပါးရှိတဲ့အကြောင်းတရုတ်ကျန်းမာရေးတာဝန်ရှိသူတွေကဒီကနေ့အတည်ပြုပါတယ်။နောက်ထပ်တန်လျာရှိလူနာ8000ကျော်သွားပြီလို့လည်းဆိုပါတယ်။နိုင်ငံတကာနေဆက်တွေကတဆင့်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်သူတွေတိုးလာနေတဲ့အချိန်မှာဒီဗိုင်းရပ်စ်ကူးစက်ပြန့်ပွားတာဟာဘယ်တော့အဆုံးသတ်မလဲဆိုတာအခုချိန်ထိဘယ်သူမှမပြောနိုင်သေးပါဘူး။ VOA သတင်းတောက်ဇလာတီစာဟုတ်သတင်းပေးပို့ထားတာကိုဒေါခင်ဆိုးဝင်းကပြောပြပေးပါမယ်ရှင်။ဂျပန်နိုင်ငံယိုကိုဟာမာစစ်ကမ်းမှာဖေဗရူလာ5ရက်နေ့ကတည်းကစက္ကပ်ထားရတဲ့ Diamond Princess အပျော်စီးသင်္ဘောကြီးပေါ်ကကိုရိုနာဗိုင်းရပ်စ်ကူးစက်နေကြတဲ့ယာနဲ့ချီတဲ့ခီးသည်တွေနဲ့အမေရိကန်နိုင်ငံသား46ယောက်ထက်မနည်းပါဝင်ပါတယ်။ယောဂကူးစက်နေသူအမေရိကန်ခီးသည်တွေအနေနဲ့ဆေးဝါးကုသမှုခံယူပြီးမှအိမ်ပြန်ခွင့်ရမှာဖြစ်ပါတယ်။တရုတ်နိုင်ငံမှာယောဂကူးစက်သူပေါင်း 9,500 ကျော်ကိုပျောက်ကင်းအောင်ကုသပေးနိုင်ခဲ့ပြီးဆေးရုံကဆင်းခွင့်ပြုခဲ့တယ်လို့တာဝန်ရှိသူတွေကတင်းငွေနေနေကပြောပါတယ်။ဒီလထဲမှာအသေးအံဖြစ်တဲ့လူနာအရေးအတွက်ရော့သွားတယ်လို့လည်းဆိုပါတယ်။ရှဲယော်ချွတ်တဲ့ပြင်းလေးနိုင်ငံတော်တခြားပြည်နယ်တွေမှာယောဂကူးစက်မှုအတည်ပြုလူနာတွေထဲမှာဇန်နဝါရီလ28ရက်နေ့အထိစိုးရိမ်ရတဲ့လူနာ 15.9% ခန့်ရှိခဲ့ပြီးတော့ဖေဖော်ဝါရီလ15ရက်နေ့မှာတော့ 9.2% ခန့်အထိရော့သွားပါတယ်။ဒီပြောင်းလဲမှုကိုကြီးကြီးအဖြစ် virus ပိုးကောက်ွေးရေးနဲ့ထိန်းချုပ်နိုင်မှုကထိရောက်မှုရှိတယ်လို့ပြောလို့ရပါတယ်။တရုတ်ပြည်မှာအသားသို့မဟုတ်တွဲရိုင်းတရိတ်ဆန်တရားမဝင်ရောင်းဝယ်တာတွေမလုပ်နိုင်အောင်သားငါးစေးကိုတင်းကျပ်စွာကင်တွဲတာနဲ့လူမှုအကြတယ်လီဖုန်းနဲ့အရောင်းဝယ်လုပ်တာတွေကိုပါပိတ်ပင်ပြီးကြိုတင်ကာကွယ်နေပါတယ်။ဒီ virus ပိုးစတင်ဖြစ်ပွားခဲ့တယ်လို့ယူဆရတဲ့ဟူပေပြည်နယ်ဝူဟန်မြို့ကတော့ပြည်ပလောကနဲ့အဆက်အသွယ်ဖြတ်ခံထားရပြီးလူသူအသွားအလာမရှိသလောက်ဖြစ်နေပါပြီ။ဒါပေမဲ့ virus ပိုးကတော့ဆက်ပြီးပြန့်နှံ့နေစေပါ။အာဖရိကတိုက်မှာတောင်ကိုရိုနာဗိုင်းရပ်စ်ကူးစက်သူအတီးပြုတ်လူနာတယောက်ပထမဆုံးတွေ့ရတယ်လို့အီဂျစ်ကျန်းမာရေးဝန်ကြီးဌာနကတောက်ကြနေကကြေညာလိုက်ပါတယ်။ဒီရောဂါနဲ့ပတ်သက်လို့ကမ္ဘာတဝန်သတိထားနေကြရပါပြီ။ပါလက်စတိုင်းပိုင်နဲ့ဂါဇာဒေသရာဖာနယ်ဆက်မှာနိုင်ငံသားကဝင်လာတဲ့ခီးသည်တွေကိုလူအပ်ရင်စစ်ဆေးနိုင်ရေးစေကမ်းဖွင့်ဖို့ကျန်းမာရေးဝန်ကြီးဌာနကပြင်ဆင်နေပါတယ်။ခီးသည်တွေထဲမှာတရုတ်နိုင်ငံကထွက်ခွာလာတဲ့သူဆိုရင်ထွက်ခွာခြင်းကစပြီး14ရက်ကြာတဲ့အထိတည်တဲ့နေရာမှာထားနိုင်မှုနေရာထိုင်ခင်းပြင်ဆင်ထားပါတယ်။ virus ပိုးက14ရက်အတွင်းမှာပေါ်လာနိုင်တာကြောင့်လိုအပ်သလိုကုသပေးနိုင်အောင်အခန်းတွေကိုကိရိယာအစုံလင်တက်ဆင်ထားပါတယ်။ဂျာမနီနိုင်ငံမြူနစ်မြို့မှာစနေနေ့ကကျင်းပတဲ့လုံခြုံရေးညီလာခံကြီးမှာလည်းကမ္ဘာတဝန်ချင်းချောင်နေတဲ့ကိုရိုနာဗိုင်းရပ်စ်အန္တရာယ်အရေးဆွေးနွေးဖြစ်တယ်လို့ဆိုပါတယ်။The world spends billions. ဒီမှာအကြံဖတ်မှုတိုက်ဖြတ်ရေးအတွက်ဒေါ်လာတန်းထောင်ပေါင်းများစွာသုံးဆွဲဖို့ပြင်ဆင်နေကြပေမဲ့တေကျေမှုပိုများနိုင်တယ်လို့စီးပွားရေးနိုင်ငံရေးနဲ့လူမှုရေးမှာပိုအထိနာနိုင်တဲ့ဒီ virus ကိုတိုက်ဖြတ်ကြဖို့အတွက်တော့မဆိုတလောက်နည်းနည်းလေးပဲပြင်ဆင်တာကိုတွေ့နေရပါတယ်။ဒီ virus ပိုပြန့်ပွားမှုအဆုံးသတ်ရေးအတွက်ရုရှားနဲ့ Israel နိုင်ငံအပါအဝင်ကမ္ဘာတဝန်ဘာသာရေးကောင်ဆောင်တွေဦးဆောင်ပြီးလူမှုစုတောင်းပွဲတွေကျင်းပနေကြပါတယ်ရှင်။